မင်္ဂလာပါရှင်မြစီမတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ SME လုပ်ငန်းတွေစူးစီးပြတာတဲ့ပြည်ရင်းပြစ်ထုတ်ကုန်ပြပွဲပြတာခဲ့ပါတယ်။ခွေးတွေကိုအစိတ်ကြခြင်းတွေမပြုတ်လို့ပို့ဒရိစံချစ်သူတွေကတောင်းဆိုလိုက်ပါတယ်။စတဲ့သတင်းတွေပါဝင်ပြည်ရင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်။SME လုပ်ငန်းတွေစူးစီးပြတာတဲ့ပြည်ရင်းပြစ်ထုတ်ကုန်ပြပွဲတစ်ခုကိုရန်ကုန်မြို့ဝင်းကြီးမြားရုံးမှာကျင်းပပြုလုပ်ခဲ့ပါတယ်။ကျမဖူးဤနယ်ကသတင်းပေးပို့ထားတာပါ။မြမပြည်ရင်းပြစ်ထုတ်ကုန်ပစ္စည်းတွေကိုတနင်္လာနေ့မှာစူးစူးစီးစီးပြသထားတဲ့ကုန်စည်ပြပွဲတစ်ခုကိုရန်ကုန်မြို့ဝင်းကြီးမြားရုံးမှာဇွန်လ15ရက်နေ့နဲ့16ရက်နေ့ကပြုလုပ်ခဲ့ပါတယ်။ SME လုပ်ငန်းတွေဖွမျိုးတွတ်တက်လာဖို့ဈေးကွက်နဲ့ဓာတ်ရိုက်ချိတ်ဆက်နိုင်မှုအရေးသွေးမြင့်ထုတ်ကုန်တွေကိုတနင်္လာနေ့မှာစူးစူးစီးစီးအားပေးနိုင်မှုနဲ့ပုံမထုတ်လွှင့်နိုင်မှုအတွက်ဝင်းကြီးမြားရုံးမြန်မာလက်မှုနယ်အနုပညာအသင်းတို့ပူးပေါင်းပြုလုပ်တဲ့အဲ့ဒီကုန်စည်ပြပွဲမှာတော့ပြည်ရင်းပြစ်ပစ္စည်းအယောင်းဆိုင်ပေါင်း80ကျော်ပါဝင်ရောင်းချနေတာပါ။ပွဲကျတော့လိုကယ်တွေပြည်သူတွေအကုန်လုံးကလည်းခြိတယ်လေးကြိုက်လာတယ်။အမကူရာရတဲ့ခြိတယ်လေးသဘောကျတဲ့အခါကျတော့ပြည်ရင်းဖြစ်တဲ့ခြိလေးတွေနဲ့အမအင်းကြီးလေးစထုတ်ပြီးရောင်းဖြစ်တယ်ပေါ့နော်။အခုလည်းတော်တော်များများကြိုက်ကြပါတယ်ခြိတယ်လေးလည်းအရင်ရောင်းရတယ်အဆင်ပြေကြတယ်ဟုတ်ဟုတ်ပြည်တွင်းဖြစ်တွေကိုအားပေးစေချင်ပါတယ်အခုနောက်ပိုင်းဒီအစိုးရထောက်ပံ့ပေးတာကော SME ထောက်ပံ့ပေးတာကောအဲ့ဒါလေးတွေအကုန်လုံးနဲ့လေပြည်တွင်းဖြစ်တွေကတကယ်တော့အရန်ကောင်းပါတယ်အရေးတွေ့လည်းအရန်ကောင်းပါတယ်တခြားဟို branded ကြီးတွေလည်းစိုက်တဲ့လူတွေစိုက်ပါတယ်ဒါပေမဲ့ခုပြည်တွင်းဖြစ်လေးတွေသုံးစေချင်ပါတယ်တကယ်အရေးတွေ့ကောင်းတဲ့ပြည်တွင်းဖြစ်တွေလည်းအများကြီးရှိပါတယ်လို့ပြောချင်ပါတယ်ကုန်စည်ပြပွဲမှာတော့ရိုးရာအထယ်တွေခြိတယ်တွေအင်းလေးအထယ်တွေလက်မှုပစ္စည်းမျိုးမျိုးနဲ့လက်ဆောင်ပစ္စည်းကျိန်တယ်တွေလူရစားတော့ကုန်တွေကိုတနင်္လာနေ့မှာစူးစီးရောင်းချခဲ့တာကိုတွေ့ရပါတယ်။အကုန်ဟိုဘယ်လိုပြောမလဲပထမဆုံးချိန်ပြင်မယ်တော်တော်အဆင်ပြေတယ်ဝယ်စီစဉ်တယ်ပေါ့ပြီးတော့နေရာရွေးတဲ့ location ကိုလူတိုင်းစိတ်ဝင်စားတဲ့အတွင်ရောက်နေမှာလောက်တာတခြားပြီးဝရင် traditional food traditional dress တွေပါတဲ့အတွက်ကြောင့်မလို့အားလုံးတော့အဆင်ပြေတဲ့ဝယ်လေးဖြစ်တယ်ပေါ့နော်အမတို့တော့လည်းဝယ်သူရော customer ရောတောင်းချတဲ့သူရောအဆင်ပြေတဲ့နေရာပေါ့အမတို့အဓိကချီတယ်ပြီးွားရင်ဒီအင်းလေးတွေသာထွက်ကုန်လို့အင်းလေးတွေသာမရောက်ပြီမလဲဒီတနေရာထဲမှာမတို့ဝယ်လို့ရအောင်အဲ့ဒါကြောင့်မလို့ပါမြန်မာမှုဆောင်ရွက်တာမဟုတ်ပါဘူးအများပြည်သူရုံးပိတ်ရမှာဝင်ကြီးအခမဲ့နဲ့ပြုလုပ်ခဲ့တာဖြစ်ပြီးပြပွဲလာရောက်ကြည့်ရှုသူတွေများပြားခဲ့ပါတယ်ခွေးတွေကိုအစိတ်ချခြင်းတွေမပြုလုပ်ဖို့ဒရိစံချစ်သူတွေကတောင်းဆိုလိုက်ပါတယ်ထွန်းထွန်းဝင်းကသတင်းပေးပို့ထားတာပါခွေးများကိုစိတ်ချရှင်းလင်းခြင်းစာကြွေးခြင်းတို့ကိုပြိပင်တားဆီးတဲ့အချက်များပါဝင်အခြားချက်များကိုတရိတ်ဆန်ချစ်သူများကဇွန်လ15ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့သတင်းသာရှင်းလင်းပွဲမှာပြုလုပ်တောင်းဆိုခဲ့ကြပါဗျာ။ဟိုအောင်မြင်လာတဲ့နိုင်ငံတွေကဒေကလာကိုအကြောက်ကြည့်တာပါနော်။လူတွေကတော့တော်တော်အကြောက်ဖြစ်တဲ့ယောဂါတွေကအများကြီးရှိတယ်။ဒါပေမဲ့ဒီကိုယ်ယောဂါတွေကအကြောက်ဖြစ်တယ်ပေါ့နော်။အဲ့တော့ဒီကတော့လူတွေရဲ့ကျန်းမာရေးလူတွေရဲ့ကျန်းမာရေးအထူးကြိုက်အောင်ဒီကိုယ်ယောဂါတွေလမ်းမြေပေါ်မှာပြပြအောင်ပေါ့။ဒီကအဓိကလမ်းမြေမရှိသေးခြင်းဘူး။ရရှိရင်ဖြစ်လာမယ်ဇာတိခွေးတွေမှာတော်တော်များများကိုယ်ကြရခိုင်လို့ဆိုတာခွေးပြောတာကိုရှိနေတယ်တိုက်ခိုင်ရရင်ဖြစ်မယ်အဲ့တော့အဓိကတိုက်ခိုင်ရရင်ဖြစ်မယ်ကြောက်ဖြစ်တယ်ဒါပေမဲ့ဒီဟာကိုပောက်ပြောက်သွားအောင်လုပ်ဖို့อ่ะဒီဟာဒီတော်ဝါလေးတွေကိုအားကြောင့်ဒီမှာကိုပြည့်ချက်ပြီးတော့ပြောခွေးဝယ်ပြောတော်ဝါပဲပြောတော်ဝါကိုစိတ်ချမယ်နေရာရှိနိုင်ခြင်းအားဖြင့်မပောက်ပြောက်သွားပါအဓိကစိတ်ချခြင်းကိုနှစ်သက်သူများကစူပေါင်းအလူငွေထဲကစူပါကိစ္စရပ်များကိုလှုပ်ဆောင်သွားမယ်လို့မိရင်ခွင်ခွေးကရပန်ရှင်ဖြစ်သူမတ်ဝေဝေမိုးကပြောဆိုခဲ့ပါတယ်အဲ့ဒါကိုမကြိုက်နှစ်သက်တဲ့လူတွေလည်းအများကြီးရှိပါတယ်เนาะအတွက်ကြောင့်ဟိုမတို့ကဒီလိုမျိုးအဖွဲလေးအဖွဲဖွဲ့လိုက်ပေါ့เนาะဟိုသူရက်ွက်တိုင်းမှာပဲဖြစ်ဖြစ်ရန်ကုန်မမာပြည်တပြည်လုံးမှာပဲတဖွဲ့လေးပဲဖြစ်ဖြစ်ပေါ့ရက်ွက်တိုင်းရက်ွက်တိုင်းမှာပဲဖြစ်ဖြစ်အဖွဲ့လေးတွေကိုဖွဲ့ပြီးတဲ့အခါမှာဟလာကိုယုံကြည်စိတ်ချတဲ့လူတွေနဲ့ဘန်အောင်ဖွဲ့ပြီးလို့ရှင်ပရိသေတလမ်းမြေတလေးဆာလေးတွေရဲ့ကိစ္စကိုကတော့ဆုံးပြီးတော့အပြည့်ပြတ်ပြီးတော့အဲ့ဒီတဲကိုပဲအလူဝင်ခဲ့အဲသူတယောက်ကို3000ပဲထည့်တဲ့1000ပဲထည့်တဲ့2000ပဲထည့်တဲ့လာစေချင်ထည့်ပြီးတဲ့အခါမှာသူရက်ွက်သူ့မျိုးနယ်မှာရှိတဲ့ခွေးလေးတွေကိုတားထိတ်တာတွေကြိုက်တဲ့ခွေးဂေဟာပို့တာတွေအကြိုက်ခံတဲ့လူကိုစိတ်ထိုးပေးတာတွေဒါမျိုးလေးတွေကိုမတော်တော့သုံးဆွဲစေချင်တယ်အဲ့လိုမျိုးလေးတွေလုပ်ဝေးဖို့လဲအမတို့ကအများကြီးနှိုးဆော်ပေးမယ်အမတို့ကိုယ်နိုင်လဲပါဝင်မယ်မတည်မယ်
အဲ့လိုမျိုးလေးတွေနဲ့မတော့ဒီအကုတို့ကင်းမဲ့ပုံစံမျိုးလေးတွေနဲ့ဖြစ်စေချင်လို့မတော့တောင်းဆိုရုံနဲ့မကဘူးမတော့ကိုနိုင်ဒီကိုကလုပ်ပေးမယ်လို့မတော့ဒါအစိုးရချိန်မှာ give and take ပေါ့နော်ဟိုတာဝန်ခံမှုတာဝန်ယူမှုမတော့ဘက်ကလည်းအပြည့်ဝပေးတယ်လို့မတော့လည်းဒီဘက်မှာရှိရတဲ့ဆက်ချင်တွေလည်းအများအကုန်လုံးမတော့နှုတ်ဆော်ပေးမယ်ပြီးခဲ့တဲ့ဂျပန်ကခွေးရောကမပြတ်နိုင်စေရအတွက်ကျောင်းဝိုင်းစီပင်တရားရေးဌာနမှမြို့ရင်းမြို့နယ်ချို့တွင်လာဘေးခွေးများဖန်ဆီးခြင်းများပြုလုပ်ခဲ့ခြင်းကြောင့်လူမှုကွန်ရက်စာမျက်နှာတွင်တိရစ္ဆာန်ချို့သူများနှင့်ရက်ွက်နေပြည်သူများအကြားပဏိပခများဖြစ်ပေါ်ခဲ့ပါသည်ဝါကျုအစ်အလူအဖြစ်ဆေးရုံအပါဝင်၉နေရာကိုအဟာရဒါနလှူဒါန်းမှုတွေမြန်မာအစ္စလမ်လူငယ်ဖောင်ဒေးရှင်းကဦးဆောင်ပြီးပြုလုပ်ခဲ့ပါသည်စိုးတူအောင်ကသတင်းပေးပို့ထားတာပါအစ္စလာမ်ဘာသာဝင်ရဲ့ဥပုပ်လာဖြစ်တဲ့ဝါဂျူအစ်အလူဖြစ်ပရိုက်ဒါအဖွဲ့တွေစုပေါင်းပြီးရန်ကုန်မြို့တွင်း900ကိုအာဟာရဒါနအဖြစ်ဇွန်16ရက်ကလှူဒါန်းမှုတွေပြုလုပ်ခဲ့ပါတယ်ဒီရက်ကျကတော့ကျွန်တော်တို့ဒီရက်ကအများတန်းဆေးရုံကိုကျွန်တော်တို့နဲ့ဆေးရုံနဲ့ကျွန်တော်တို့နဲ့ဆိုအထူးတွေအများဆုံးနေရာပဲကျွန်တော်တို့ကပရိုက်ဒါအတင်းဖြစ်တဲ့ဆေးရုံလည်းရောက်တယ်အများတန်းလုံးဟိုဘယ်လိုပြောမလဲတုံ့တန်နေလည်းအများတန်းရောက်တယ်ရောက်တယ်ဆိုအဓိကဖြစ်နေတဲ့ပြဿနာဆေးရုံမှာစေဘဝကတတ်နိုင်တာမတိုင်နိုင်တဲ့ဆိုင်ရသူတို့စားဖို့တောက်ဖို့လောလောဆယ်အများကြီးအခက်အခဲဖြစ်တယ်။အဲ့ဒီဘက်ကိုအများနဲ့တစ်နှစ်တစ်ခေါက်ရောင်းအောင်တော့စေဝင်တွေမှာအလူတန်းလုပ်ဖြစ်တယ်။အဟာရဒါနအဖြစ်ထမင်းဟင်းနဲ့စံပြုတ်နနခင်းစားစရာထမင်းကြော်ကြာစံကြော်လက်ဖေးတို့ကိုစိတ်ချမ်းသာရေးစေယုံရွာသားကြီးစံမြစေယုံကြီးမြောက်ကလာပါစေယုံကြီးလိုင်းသာယာပြည်သူစေယုံရန်ကုန်အရှေ့ပိုင်းစေယုံကြီးမွတ်စလင်ကုသဖြစ်စေယုံအထုကုစေယုံတာကိတာအဖွားများဒုက္ခရိတ်တာမွတ်စလင်တကြီးကရာတို့မှာနနအစောပိုင်းကစတင်ပြီးတော့စတင်လှည့်လည်လှူဒါန်းခဲ့ကြတာပါမြန်မာအစ္စလမ်ဖောင်ဒေးရှင်းကနေပြီးဥဆောင်လှူဒါန်းခဲ့တာဖြစ်ပြီးတော့အခုဒီချိန်ဟာတတိယအချိန်မှောက်ဖြစ်တယ်လို့လည်းသိရပါတယ်နေရာ900ကလူဦးရေ6100လောက်အတွက်စူပေါင်းထဲဝင်ထားတဲ့ငွေကျပ်390လောက်ကိုအသုံးပြုလှူဒါန်းခဲ့တာလို့လည်းသိရပါတယ်အခုလက်ရှိလာတဲ့ Pride လူဦးရေဆိုရင်တော့အားလုံး၉ဘွဲ့ရှိတယ်ကိုဘာသာပေါင်းတော့အခွဲတွေပါကျွန်တော်တို့လာပြီးကူညီတဲ့အခွဲတွေလည်းဘာသာပေါင်းတော့အခွဲတွေပါအဲ့ဒီဝါဂျိုအစ်အလူမှာဘာသာပေါင်းစုံကပရိုက်ဒါအဖွဲ့တွေပါဝင်ပြီးတော့နောက်နှစ်တွင်မှလည်းပရိုက်ဒါအဖွဲ့တွေအားလုံးပူးပေါင်းပါဝင်စေခြင်းတဲ့အတွက်အခုနှစ်မှာဖိတ်ကြားခဲ့တာဖြစ်တယ်လို့မြန်မာအစ္စလမ်လူငယ်ဖောင်ဒေးရှင်းကသိရပါဗျ။ကျွန်တော်သတင်းတော့ဆိုသွားမှာတိုင်းရင်းသားဘာသာစာပေစကားတွေကိုတိုင်းရင်းသားတွေအပြည့်အဝကျင့်သုံးခွင့်ပေးဖို့လိုတယ်လို့ပြောဆိုလိုက်ပါတယ်။အောင်မြတ်သူကသတင်းပေးပို့ထားတာပါ။တိုင်းရင်းသားလူမျိုးများရဲ့ဓာတ်လူအခွင့်အရေးကိုတောင်းဆိုရမှာဘာသာစကားစာပေရင်ကျေးမှုတမိုင်းများပေါ်မှာအခြေခံပြီးတောင်းဆိုတဲ့အတွက်ထိုအရာများကို၎င်းတို့ကိုယ်တိုင်ပြေဝါချက်သုံးခွင့်ပေးရန်မြင်မိကြောင်းတိုင်းရင်းသားလူမျိုးရေးရာဖွံ့ဖြိုးရေးနှင့်သုတေသနအသင်းမှမှုဆောင်တိုင်ရတာဆလိုင်းငွေလဆန်းကပြောကြားခဲ့ပါတယ်။ဇော်လ15ရက်နေ့ကပြင်မနာမြို့ဒုက္ခဆိုဟိုတယ်မှာတိုင်းရင်းသားလူမျိုးရေးရာဖွံ့ဖြိုးရေးနှင့်သုတေသနအသင်း CDES နှင့်နေပြည်တော်လူငယ်ရေးရာကော်မတီတို့ကျင်းပပြုလုပ်ခဲ့တဲ့ရင်းချမ်းရေးဖိုရမ်မှာပြောကြားခဲ့တာပါ။တော့တိုင်းသားလူမျိုးတွေကဒန်းတူရေးနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်ဒန်းတူရေးလို့တောင်းတဲ့ခါမှာအဓိကဘာသာစကားစာပေရင်ကျေးမှုတမိုင်းနေပုံမှာအခြေခံပုံမှာတောင်းဆိုတဲ့ဒန်းတူရေးဖြစ်တယ်ဆိုတော့အဲ့ဒီဘာသာစကားစာပေတမိုင်းကြောင့်ရင်ကျေးမှုဆိုတာဒီမျိုးတမျိုးရဲ့ကုန်ကောင်ကိုကသွားလို့ပြီးလို့မရဘူးကိုကသွားလို့ပြီးတဲ့အရာမျိုးပဲနဲ့ဒီတို့ဘာသာသူတို့ညှင့်တင်ပြီးမှပြည့်ဝကျင့်သုံးပိုင်ဖို့ပြီးဖို့ဆိုတဲ့အရာကိုကျွန်တော်မြင်ပါတယ်ဆိုတော့ဒီအခြေအနေတွေကတော့ဂျိုးပန်းနေတဲ့အနာဂတ်မှာမျှော်မှန်းတဲ့အချက်တွေဖြစ်ပါတယ်။လက်ရှိဆောင်ရွက်နေတဲ့အပိုင်းဆိုတော့ပြည်ထောင်စုအစိုးရပဲလိုက်လုပ်ပေးတယ်ဆိုတဲ့ပုံစံဖြစ်တော့ကျွန်တော်တို့အဲ့ဒါတော့ရည်ရွယ်ချက်အယုံကြည်မရှိဘူး။စာပေဘာသာစကားဆိုတော့ပိုင်ရှင်ကသာလုပ်တဲ့အရာလို့ကျွန်တော်မြင်ပါတယ်။ပြည်ထောင်စုမှခွဲထွက်ရေးကွန်ပျူတာရေးကိစ္စဟာ၎င်းအနေနဲ့ရော CTES အသင်းနေဖြစ်ပါရေးမကြီးကြောင်းနဲ့ဖက်ဒရယ်စနစ်တည်ဆောက်ရမှာပြည်ထောင်စုအစိုးရပြည်နယ်တိုင်းအစိုးရတို့မှခွင့်ဝင်ရရှိမဲ့အာဏာထူအနာဝင်ကျင့်သုံးရန်ဥပဒေပြုရေးစားရဲချက်တွေကသာရေးကြီးတယ်လို့၎င်းကဆက်လက်ပြောဆိုလိုက်ပါတယ်။ကျွန်တော်အောင်မြတ်သူကဒီသတင်းကိုနေပြီးတော့ဒီစီမားကနေပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်တို့ကတော့ခွဲထွက်ရေးဖွင့်မထွက်ရအရေးကြီးလို့မြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒုရုချင်းနေနဲ့ရောနောက်ပြီးကျွန်တော်တို့အသင်းဖွဲ့နေနဲ့ရောကျွန်တော်ဖက်ဒရယ်စနစ်ကိုဒီတိုင်းပြည်မှာထူထောင်လက်တန်းတော့စနစ်ဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆိုတော့ဖက်ဒရယ်ကပမ်မချက်ကဆိုတာကဖက်ဒရယ်စနစ်ကိုတည်ထောင်တဲ့နေရာမှာပြည်ထောင်စုဆိုရပေးအာဏာတွေပေးမလဲ။ပြည်နယ်တိုင်းဆိုရတွေပေးအာဏာတွေပေးမလဲ။ဒီအာဏာတွေဘယ်လိုကျင့်သုံးရမလဲ။အဲ့ဒီကျင့်သုံးဖို့ဥပဒေပြုရေးဘယ်လိုဖွဲ့စည်းမလဲ။ပြည်နယ်တိုင်းဖွဲ့စည်းဖို့အခြေခံတွေရေးဆွဲဖို့ဘယ်လိုရှိမလဲ။အုပ်ချုပ်ရေးဘယ်လိုကိုယ့်အကူစီမံခံမလဲ။ဆိုတဲ့အချက်တွေရတာလေးပုံရေးကြည့်ရလို့ကျွန်တော်မြင်ပါတယ်။
ကစားသတင်းတွေဘက်မှာတော့2019ကိုပါအမေရိကပြိုင်ပွဲအုပ်စု B ရဲ့ပွဲစဉ်မှာအာဂျင်တီးနားဟာကိုလံဘီယာအသင်းကို2-6မရှိနဲ့အရင်းနှိမ့်ခဲ့ပြီးနောက်ပိုင်းမက်ဆီကအာဂျင်တီးနားအသင်းနေနဲ့ရှေ့ဆက်သွားဖို့ကြိုးစားရမယ်လို့ပြောဆိုသွားခဲ့ပါတယ်။အာဂျင်တီးနားက1989ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်ကိုပါအမေရိကဖလားအဖွင့်ပွဲကိုရှုံးနိမ့်ခဲ့ရပြီးကိုလံဘီယာကတော့2008ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်အာဂျင်တီးနားကိုနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်။ကိုလံဘီယာရဲ့အနိုင်ဂိုးတွေကိုလူစားဝင်ကစားသမား2ဦးကသွင်းယူသွားခဲ့တာပါ။ပွဲချိန်81မိနစ်မှာတိုက်စစ်မှုမာတီနက်စ်ကအာဂျင်တီးနားနောက်ခံလူအမာနီကိုကျော်ဖြတ်ပြီးပြင်းထန်အပါတဲ့ကန်သွင်းချက်တွေနဲ့ကိုလံဘီယာအတွက်အဖွင့်ကိုသွင်းယူသွားပါတယ်။ကျွန်တော်တို့ဒီလိုပုံစံမျိုးနဲ့ပြိုင်ပွဲကိုမစတင်ကြပါဘူး။ဒါပေမဲ့ဒီအချိန်ကစောရကတက်နေရမယ့်အချိန်မဟုတ်ပါဘူး။ကျွန်တော်တို့ရှေ့ဆက်သွားဖို့ကြိုးစားရမှာဖြစ်ပြီးကျွန်တော်တို့ဥကောင်ကိုမော့ပြီးဆက်သွားရမှာပါ။ရှုံးပွဲကြုံတွေ့တဲ့အခါတိုင်းကျွန်တော်တို့အတွက်နာကျင်ရပါတယ်။အများအပြားကျွန်တော်တို့ကဆိုးရွားမှုတွေကိုယူဆောင်သွားလို့ရှိပါတယ်။အခုချိန်မှာတော့ကျွန်တော်တို့ဥရုဂွေးနဲ့ပွဲအတွက်စဉ်းစားရပါတော့မယ်လို့မက်ဆီကပွဲပြီးမှပြောပါတယ်။ပွဲချိန်68မိနစ်မှာနောက်ခံလူအော်တာမန်ဒီရဲ့ခေါင်းတိုက်ချက်ကိုအော့စပီနာပုတ်ထုတ်လို့ပြန်ထွက်လာတာကိုမက်ဆီပြေးဝင်ခေါင်းတိုက်သွင်းခွင့်ရခဲ့ပေမဲ့ဂိုးပေါက်နဲ့လွဲချော်သွားလို့အာဂျင်တီးနားအသင်းရဲ့အကောင်းဆုံးဂိုးသွင်းခွင့်တစ်ချိန်နစ်နာခဲ့ရပါတယ်။ဒုတိယအပိုင်းမှာကျွန်တော်တို့အခွင့်အရေးတွေရခဲ့ပြီးဖန်ပြီးခဲ့ပေမဲ့ကံမကောင်းစွာပဲကျွန်တော်တို့ရဲ့အကောင်းဆုံးအပိုင်းမှာသူတို့ကဂိုးသွင်းယူခဲ့ပါတယ်လို့မက်ဆီကဆိုပါတယ်။ပွဲပြီးကနေ86မိနစ်မှာလာမာရဲ့တောင်းဖြတ်ဘောကနေတိုက်စစ်မှုဇာဘာဒါကအနီးကပ်ပိတ်သွင်းယူနိုင်ခဲ့လို့အာဂျင်တီးနားတို့ဂိုးပြတ်အရေးနိုင်သွားခဲ့ရပါတယ်။မက်ဆီဟာအခုဆိုရင်အာဂျင်တီးနားအတွက်နောက်ဆုံး73ပွဲမှာ10ပွဲအထိဂိုးပေါက်ပြောင်းနေပါတယ်။ဒါကြောင့်နိုင်ငံအသင်းနဲ့အတူအောင်မြင်မှုတွေရယူလိုနေတဲ့မက်ဆီအတွက်ကတော့ဒီပွဲရှုံးနိမ့်မှုကစိတ်ပျက်စရာရလဒ်တစ်ခုဖြစ်ခဲ့တာပါ။နောက်ထပ်အုပ်စုပွဲစဉ်တစ်ပွဲဖြစ်တဲ့ဗီနီဇွဲလာနဲ့ပီရူးတို့ပွဲစဉ်မှာတော့နှစ်ဖက်ဂိုးမရှိသေးရင်နဲ့ပြီးဆုံးခဲ့ပါတယ်။ဇွန်လ15ရက်နေ့မှာကြာရောက်တဲ့တရုတ်သမ္မတရှီဂျင်ဖင်ရဲ့66နှစ်ပြည့်မွေးနေ့အတွက်ပါတီတစ်ခုကိုရုရှားသမ္မတဗလာဒီမာပူတင်ကစီစဉ်ပြုလုပ်ပေးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကတာဂျစ်ကစ္စတန်နိုင်ငံမှာကျင်းပတဲ့ထိပ်သီးအစည်းအဝေးတစ်ရက်မတိုင်ခင်ပူတင်ကရှီရဲ့66နှစ်ပြည့်မွေးနေ့ပွဲကိုပြုလုပ်ပေးခဲ့တာပါ။မွေးနေ့ပါတီမှာရုရှားသမ္မတပူတင်ကတရုတ်သမ္မတရှီကိုအေယာမရေခဲမုတ်ဘူးကြီးတပူးနဲ့ကိတ်မုတ်တွေကိုမွေးနေ့လက်ဆောင်ပေးရခဲ့တယ်လို့ခရီမလင်ကပြောပါရယ်။ဒါအနနိုင်ငံခေါင်းဆောင်တွေကြားမှာဆက်ဆံရေးပုံမနှွေးထွေးရင်းနှီးလာတာကိုပြတ်တနေလျက်ရှိတယ်လို့လည်းဆိုပါရယ်။တရုတ်သမ္မတနဲ့ရုရှားသမ္မတတို့ဟာအာရှဒေသအတွင်းအပြန်အလှန်ဆက်ဆံရေးနဲ့ယုံကြည်မှုတည်ဆောက်ရေးဆိုင်ရာအစည်းအဝေး CICA ကိုတက်ရောက်ဖို့တာဂျစ်ကစ္စတန်နိုင်ငံကိုရောက်ရှိနေကြတာလည်းဖြစ်ပါရယ်။နမဲကျော်ပကြီးအမှုပညာရှင်ကြီးပပလိုပီကာဆိုရဲ့အမှုပညာလက်ရာတွေကိုစူးစီးပြသထားတဲ့အကြီးတကအကြီးဆုံးသောပြပွဲတရက်ကိုတရုတ်နိုင်ငံမှာဇွန်လ15ရက်နေ့ကကျင်းပခဲ့ပါတယ်။အဲ့ဒီပြပွဲကြီးမှာတော့ပီကာဆိုဖန်တီးခဲ့တဲ့လက်ရာပေါင်း100ကျော်ကိုထည့်သွင်းပြသထားပြီးအများစုဟာပီကာဆိုရဲ့အစောပိုင်းခုနှစ်တွေမှာဖန်တီးထားခဲ့တဲ့လက်ရာတွေဖြစ်တယ်လို့သိရပါတယ်။ပါရမီရှင်တဦးမွေးဖွားခြင်းလို့ခေါင်းစဉ်ပေးထားတဲ့အဲ့ဒီပြပွဲမှာပါရီမြို့ကပီကာဆိုပြတိုက်ရဲ့အကောင်းတကအကောင်းဆုံးလက်ရာတွေကိုတစုတစည်းတည်းပြသထားတယ်လို့ပြတတ်ရဲ့ဥက္ကရာလော်ရင်လီဘွန်းကပြောပါရယ်ပြပွဲမှာပြသထားတဲ့လက်ရာတွေထဲမှာပကြီကားတွေရုပ်ထုတွေနဲ့ရုပ်ပုံကားချက်တွေပါဝင်နေပါတယ်ဒါပြင်ပီကာဆိုငယ်ရွယ်ချိန်နှောင်းကဓာတ်ပုံတွေကိုလည်းထည့်သွင်းပြသထားတာဖြစ်ပါတယ်တရုတ်နိုင်ငံမှာပထမဦးဆုံးသောပီကာဆိုလက်ရာပြပွဲကိုလွန်ခဲ့တဲ့1983ခုနှစ်ကပြုလုပ်ခဲ့ပြီးအဲ့ဒီအချိန်ကလက်ရာအရေးအတွက်33ခုသာပြသနိုင်ခဲ့တယ်လို့လည်းသိရပါတယ်အမေရိကန်ကနေသွင်းနေတဲ့ကုန်ပစ္စည်းအချို့ပေါ်မှာမြင့်မားတဲ့အခွန်အောက်တွေကိုဇွန်လ16ရက်နေ့ကနေစတင်ပြီးကောက်ခံမယ်လို့အိန္ဒိယအစိုးရကထုတ်ပြန်လိုက်ပါတယ်။ဒါနယူးဒေလီအတွက်အဓိကကြတဲ့ကုန်သွယ်မှုဆိုင်ရာအထူးအခွင့်အရေးတွေကိုအမေရိကန်တို့ဘက်ကပြန်လည်ရုပ်သိမ်းသွားခဲ့ပြီးနောက်ပိုင်းအိန္ဒိယကပြန်လည်လက်တော့ပြန်တဲ့အနေနဲ့အခုလိုအခွန်တွေကောက်ခံတာဖြစ်တယ်လို့သိရပါတယ်။မမွန်သည်ပန်းသည်တကြားသည်စတာတွေအပါအဝင်အမေရိကန်ထုတ်ကုန်ပစ္စည်းအမျိုးအစား28မျိုးပေါ်မှာမြင့်မားတဲ့အခွန်အောက်တွေကောက်ခံမှာဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီလိုအခွန်အောက်တွေကောက်ခံတာကိုဇွန်လ16ရက်နေ့မှာစတင်အသက်ဝင်စေမယ်လို့အိန္ဒိယအစိုးရကထုတ်ပြန်ခဲ့တာပါ။ဝါရှင်တန်အနေနဲ့နယူးဒေလီနဲ့ကြားဆက်ဆံရေးမြင့်တင်ဖို့ကြိုးပမ်းနေပေမဲ့အခုခါမှာတော့နှစ်နိုင်ငံကြားကုန်သွယ်မှုတင်းမာမှုတွေပေါ်ပေါက်လာနေတာလည်းဖြစ်ပါတယ်။မြစ်စမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့စီစဉ်ကောင်းတွေကိုစောင့်မျှော်ကြည့်ရှုအားပေးပါဦး။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျမတို့ဖူးဤနွယ်ပါ